ก็จะเราดีจะแรงลีก็ตัวนี้เอาเองเราจะแรงลีพิเศษด้วยยันเส้นเหมือนเราพอเนี่ยตัวดีช่วยในช่วยสกาลีสุดหรอกคนลงเนี่ยใจจะไม่ทิ้งไปเนาะวันนี้ตัวเขาเออที่ก็เขาช่วยมองเนี่ยดีช่วยทุเรียจะมาตัวนี้เรียกการดันทั้งคู่ตัวยังไม่รู้มีเนี่ยเช่น อ่าตัวใหญ่นี่จะบางคนมีเรื่องมาหัวใจเลยเขาไอ้เจ้าเบี้ยไม่ใช่เจ้าช่วยมองเลี้ยวยันเชิดดอลลาร์ไปพิจารณาเช่นเขาอ๋อที่ก็จะเนาะดีลูกถ้าหนีลาไปดูไม่ได้เท่าไหร่คุยเช่นละมาสุดหรอจะเนาะกูตานี่ดีมาดีกว่าไปเปลี่ยนเลยล่ะเลยไปลูกใหญ่เชิดดีเนี่ยเราตีพิจารณาเลยอ่ะมีดีกว่าจะมาลาจีอ่ะเดี๋ยวสั่งเขาเออไม่ใช่ยุ่งเช่นจีอ่ะวัดนาบาร์เลยเช่นเขา จีบาร์เลยไม่ใช่เขาเนี่ยตัวเป็นกูนับไปจำไม่ใช่เขาไอ้เนี่ยอุจจารุการีเปลี่ยนจีบีจำยาเลยใช่เขาจะน้อยแต่ดีกว่าจะน้อยซีเจนตู้ซีเจนตัวนี้ทั้งหมดจะน้อยเชียงยูเนี่ยเนาะคือว่าจะน้อยเนี่ยจะเราดาพันนี้แกการีตัวซีเจนตู้ซีเจนตัวนี้จะน้อยดีได้ปุ๊บก็จะน้อยพันนี้ปุ๊บไปน้อยเชียบเขาบอกว่าโอ้ดีซีเจนวันสุดเลยคนที่ได้ดันเนี่ยตีมาว่าจะน้อยคู่ได้อย่างเดียวแต่พวกมันไม่เชียบแต่ไม่รู้ว่าจะเลี้ยงชีวิตไม
တို့ဒီဇလန်းလေးကကောင်းတယ်ဆိုပြီးတော့ကျွန်တော်တို့ဖြည့်ပြီးတော့အကုန်လုံးကအားပေးကြတယ်ကျွန်တော်တို့ဝမ်းသာပြီ။ဘာလို့ကျွန်တော်လည်းတရုတ်ဆောင်ပိုင်းမှာလို့လေ။အဲတခြားဒီဗီဒီယိုအပိုင်းနေနဲ့မာကြည့်လိုက်လေတချို့လူဝဲချက်တွေလည်းအများကြီးတွေ့ရတယ်။ဒါပေမဲ့ဖိတ်သက်တွေကအဲ့အရာတွေကိုကျွန်တော်မဝေဖန်ပဲနဲ့စီဇန်2ဘယ်တော့ထွက်မှာလဲဆိုတဲ့အရာပဲမေးကြတယ်။အဲကျွန်တော်ရဲ့ဟိုရည်ရချက်တစ်ခုကကြာစီဇန်1ပဲဖြစ်ဖြစ်စီဇန်2ပဲဖြစ်စီဇန်3ပဲဖြစ်ဖြစ်တော့စီဇန်1မှာဆိုရင်လေတာတီးကိုအပိုင်း1ကြည့်လိုက်တာနဲ့ဆက်ကြည့်ရှင်သွားမယ်။ဇက်သိန်းကိုကြည့်လိုက်တာနဲ့နောက်ထပ်လာမဲ့စီဇန်ကိုညွှန်သွားမယ်ဆိုတော့ရည်ရချက်နဲ့ကျွန်တော်ဖန်တီးတာပေါ့။အဲကြောင့်စီဇန်1ကိုစပြီးတော့ကြည့်လိုက်တာနဲ့လေလူကြီးကအရင်စိတ်ဝင်စားတယ်ဒီဇလန်းလေးကိုကြည့်ရှင်တယ်မတူဘူးပေါ့နော်။မတူအောင်လဲကျွန်တော်ဟိုနေမှာတေချာသွားရိုက်ထားတယ်။တော့ရုပ်ရှင်ကားကြီးဖန်တီးလို့ပဲကျွန်တော်တေချာသွားရဖန်တီးထားတာဖြစ်တယ်ပေါ့နော်။စတိုင်းမိုင်းဆိုရင်လည်းအကုန်လုံးစိတ်ဝင်စားသွားပြီ။စီဇန်2ကဘာဆက်ဖြစ်မှာလဲ။မစီဇန်2လာရင်လည်းအဲ့တိုင်းပဲ။အခွင့်အရေးလှမယ်။စတိုင်းကောင်းအောင်ပဲ။ကျွန်တော်အဲ့ဒီရကြလေးပါပဲ။ပြီးတော့ကျွန်တော်ကစီဇန်2 3ကိုလည်းကျွန်တော်ကဇက်တိုက်ရိုက်သွားမှာ။အရင်လိုအကြိုက်ဆောင်တော့မဟုတ်ဘူး။ဒါပေမဲ့စီဇန်2 3လာဖို့ကနည်းနည်းလေးတော့အချိန်ပေးရမယ်။ဟုတ်။မရှင်းရောချစ်ပေးတယ်ပြင်မရှင်းရကလေးလေးတွေကိုပါပေါ့နော်။ချစ်ပေးကြတယ်ပေါ့နော်။အဲ့တော့ကြာမလို့မရှင်းအများကြီးကျေစွတင်ပါတယ်မရှင်းဟောကိုကူကူရဲ့ဇနီးဆိုပြီးတော့ချစ်ပေးတဲ့လူတွေလည်းရှိတယ်လို့မရှင်းမွန်းလို့ဆိုပြီးချစ်ကြတဲ့လူတွေလည်းရှိကြပါတယ်ပြီးတော့တုံတုံမုံမုံတို့ရဲ့အမေဆိုပြီးချစ်တဲ့လူတွေလည်းရှိရပါတော့ဘလို့ပဲချစ်ချစ်မရှင်းကဒါဟိုအားလုံးကျေစွတင်ပါတယ်လို့ပြီးတော့မရှင်းဒီဆက်ပြီးတော့ဖန်နှီးမဲ့ကားလေးတွေရှိရင်လည်းအားပေးကြပါလို့ပြီးတော့ကိုကူကူကိုလည်းအားပေးကြပါလို့ပြီးတော့အခုစုပေးတဲ့စုပေါ့နော်ဒီကားလေးကိုလည်းလာကြည့်ပြီးတော့အားပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်